င်္ဂလာပါကိုလေဆက်စစ်อ่ะကျွန်တော်မြင်တာဒီဝိုင်းထဲမှာအစုံတီးနေတာပဲလားဟုတ်ကဲ့ဘာကြောင်မဟုတ်ဘူးအတီးရောအကုန်ဆုံးလားအဲ့လားဟုတ်ကဲ့ဟုတ်ကဲ့ဆုံးပါတယ်ခင်ဗျဆုံးပါတယ်ခင်ဗျဆိုတော့ညစုပွဲလို့ဖြစ်နေတော့လေဟိုကြာရတာဝင်မှာထမ်းဆောင်တဲ့တဘုံမျိုးပေါ့နော်ဟုတ်ကဲ့ပါအဲ့တော့အကကြတော့အကကကြတော့အဲဝါသနာပါရာဆိုတဲ့ထက်ကိုရမယနာနဲ့ရမမြမရမယနာဇက်တော်နဲ့ပတ်သက်ပြီးရောပဲအကနဲ့ပတ်သက်ပြီးဝါသနာပါရာပေါ့နော်အဲဒါမှမြမအင်ဂျင်မှုအမှုပညာနဲ့ပတ်သက်ပြီးတော့အဲလိလာတော့ဖြစ်ပါတယ်ခင်ဗျာဝါသနာပါပါတယ်ခင်ဗျာရမယနာဘယ်ကလေးအစကတာဘာဖြစ်လို့ကဖြစ်တာလဲရမယနာဘယ်ကလေးအစကဖြစ်တာလဲဆိုတော့ကျွန်တော်တို့အဲမိသားစုအဖွဲ့ဖြစ်တယ်နော်ဘိုးဘီတောင်နှန်းတန်တနာပြုကောင်းဆောင်ဖြစ်တဲ့ဘိုးဘီဥဒန်းအောင်ကစတင်ပြီးတည်ထောင်ခဲ့တာပေါ့နော်အနဝဥဒန်းအောင်စတင်တည်ထောင်ခဲ့တတိယမှာအဖွဲ့မှာကျွန်တော်တို့မိသားစုကျွန်တော်အဖေမဟာယံကိုတတိမမောင်မိသားစုအဲမာကြီးခန့်ကျင်တဲ့ဥဒန်းကိုတန်းထောင်းအောင်တို့မိသားစုနော်စသည်တစ်ဖြင့်ဥခင်ရွှေစသည်တစ်ဖြင့်နော်ဥအောင်နိုင်စသည်ကျွန်တော်တို့တတိယမှာမိသားစုအဖွဲ့အစည်းရဲ့ဦးစိမ်မင်းနိုင်မဟုတ်ခုဦးစိမ်ရွှေလင်းကစိမ်မင်းနိုင်ပေါ့နော်အခုဆိုကျွန်တော်တို့နောက်တော့အဖွဲ့ဆိုလို့ရှိရင်မိသားစုတွေနဲ့ဖွဲ့စည်းတိုက်တော့တတိယမှာအဖွဲ့အစည်းကနေပြီးတော့ကျွန်တော်တို့ဟိုကအဲဘယ်လိုပြောရမလဲဆိုတော့ဖွဲ့စည်းထားတဲ့တတိယမှာအဖွဲ့ပေါ့နော်ရာမယနာအဖွဲ့ပေါ့အဲဒီမှာကျွန်တော်တို့အဲဘာရာမယနာနဲ့ပတ်သက်လို့ရှိရင်ဘယ်ဟာပဲဖြစ်ဖြစ်အကုန်ကြီးရောဝါသနာပါကြရပေါ့နော်လောက်ကြပါတယ်ပေါ့နော်ဟုတ်ဟုတ်ဒီလေရာမယနာမှာအဓိကကတာဘာကဖြစ်လဲကျွန်တော်အဓိကကဖြစ်တယ်ကျွန်တော်ဒတကိရိကတယ်ခင်ဗျဒတကိရိငငယ်တော့ကကျွန်တော်တို့ဟနုမာကဖြစ်တယ်ခင်ဗျဟုတ်ငငယ်တော့ဟနုမာပေါ့နောက်ပိုင်းကျမှကြီးတဲ့အချိန်မှာပွဲတွေပါပေးပြီးတော့ကျွန်တော်ဒတကိရိကဖြစ်တယ်ခင်ဗျဟုတ်ပြီဟုတ်အတီးကြတော့ဘာတွေရလဲအကုန်ရတာပဲလားအတီးကြတော့ကျွန်တော်မြမဆိုင်ဝင်းနဲ့ပတ်သက်ရင်တော့ကျွန်တော်အကုန်ပြီးတတ်ပါတယ်ခင်ဗျဟုတ်ဟုတ်ပြီးတတ်တယ်ဘာတွေတီးပြစ်လဲမြမဆိုင်ဝင်းမဟုတ်ဘူးအဲဆိုင်နဲ့ဆိုင်ဝိုင်းနဲ့ပတ်သက်တဲ့ဘီဂျန်တော့တော်တော်များများတီးပြစ်ပါခင်ဗျကြာရမော်ဘောဟိုဘယ်ဟာပဲလိုအပ်သည်ရှိလိုအပ်သည်မှန်သမျှကိုအကုန်လုံးကတော့တီးပြစ်ပါတယ်ခင်ဗျကြီးမောင်းစသည်တီးပြစ်မှာနော်အကုန်လုံးဟုတ်ကဲ့စီဝါလည်းပါတယ်နော်ပါတယ်အမှုပညာရှင်တွေကအဓိကဒီတော့မြည်ဒီတခုပေါ့နော်စီနဝါတော့အဓိကပေါ့နော်ဟုတ်ဒီလေမောင်းတီးတဲ့ခါကျတော့ခုနကျွန်တော်ကြည့်တယ်လေဟုတ်ကဲ့တပ်ပတ်စလုံးလက်တော့อ่ะလောမအားဘူးဟုတ်ကဲ့မအားဘူးခင်ဗျတွတ်ကိုတွတ်ကစိုက်တင်းနေရဘယ်လိုကျင့်တတ်ပျော်ရှင်နေပြီလဲကိုဝါသနာပါတဲ့အလုပ်ကိုလုပ်နေရတဲ့အတွက်ကတော့ထမင်းမဟင်းမေးပေါ့ခင်ဗျာဝါသနာကြီးတာဟုတ်ဒီခေါ်လေညလေးတီးတတ်တာကခုနကဒါဘာခေါ်လဲဒီဝါဒါ6လုံးပတ်ပေါ့6လုံးပတ်6လုံးပတ်တီးတယ်ကီးဘုတ်လည်းတီးတယ်ကီးဘုတ်တော့ကျွန်တော်တိတ်မကျွမ်းကျင်ပါဘူးခင်ဗျာဒါပေမဲ့ခုနကဝင်းတော့တီးတာနည်းနည်းတီးလိုက်တီးရခင်ဗျာစီဝါလည်းတီးတယ်စီဝါတီးတယ်မောင်းတီးတယ်ကြီးတီးတယ်ခင်ဗျာဆိုင်းဝိုင်းတီးတယ်လင်းဝဲအုပ်စုံဟုတ်လားအကုန်ကြီးတယ်ခင်ဗျာဟုတ်အဲ့ထက်မှဆိုရင်ဘယ်ဟာတီးရတာကိုယ့်အတွက်ပုံတော့တော်တော်ကက်ခဲလေဘယ်ဟာပိုတီးကျင်တဲ့ဟာလို့ပြောတာinstrument တွေနဲ့ပတ်သက်နေဒူရီတွေနဲ့ပတ်သက်နေအကုန်လုံးကတော့တီးကျင်ပါတယ်ဘာဖြစ်ဆိုတော့သူ့ရဲ့ရတာနဲ့သူ့ရဲ့ပညာနဲ့တခုချီဆိုတော့လေဒါတော့ကြိုက်တယ်ခင်ဗျဒီအကုန်လုံးတီးရတာတော့နှက်သက်ပါတယ်ခင်ဗျဒါပေမဲ့ပိုပြီးတော့လက်တာလားပိုငငယ်လေးတွေကကိုနဲ့ထိထိတွတ်တွတ်နဲ့ဟိုဘယ်လိုပြောမလဲငငယ်လေးတွေတကယ်တီးလာတဲ့အခါကျဒီ6လုံးမဲ့ပညာပေါ့နော်ဒီ6လုံးမဲ့ပညာကျွန်တော်ဟိုးငငယ်လေးတွေကျွန်တော်တကယ်တီးလာတာပေါ့နော်ဘယ်ပဲကြတဲ့ကျွန်တော်ထင်ပါတယ်ကျွန်တော်ထင်တယ်ခင်ဗျဟိုကလေ10နှစ်ဟိုကျွန်တော်ညီပြည်မြမာဟိယဇာရဲ့ဒါဟိမစ်တာရဲ့အဖွဲထဲမှာဆိုရတီအဖွဲထဲမှာ90ကျွန်တော်ထင်တယ်ဟိုက9နှစ်10နှစ်ထင်တယ်ခင်ဗျကျွန်တော်အဖွဲလိုက်ထဲမှာကျွန်တော်ပတ်မတိတီးတယ်ခင်ဗျကျွန်တော်10နှစ်9နှစ်လောက်တည်းကျွန်တော်စတီးတာပေါ့10နှစ်ခင်ဗျဟုတ်ကဲ့အစုရတော့စုရတော့အမှကျွန်တော်တို့စုရခိုင်ခင်ဗျကျွန်တော်တို့ငွေဒုတိယလမ်းမပြီးခင်ဗျကျွန်တော်ရခဲ့ပါတယ်ခင်ဗျဟုတ်ကဲ့ဟုတ်ကဲ့နောက်စုတွေကနောက်စုတွေကျွန်တော်အများအားဟိုပြန်တော့အဖွဲလိုက်ပြိုင်နေပတလားပတလားလို့တော့ကျွန်တော်ရွှေရည်စိတ်ရခဲ့ပါတယ်ခင်ဗျဟုတ်ကဲ့အဲ့တော့တချင်းကမဆိုကြဘူးလားတချင်းကတော့ကျွန်တော်ဆိုပါတယ်ခင်ဗျဒါပေမဲ့အရင်ကတချင်းဆိုတော့အရင်ဝန်ဆနာတဲ့မှာလည်းမပါဘူးခင်ဗျဒါပေမဲ့ဆိုဖြစ်ပါတယ်ဒါပေမဲ့စီဝါနားလေဆိုလို့ရတယ်ဟုတ်လားဟုတ်ကဲ့နည်းနည်းအဆင်ပြေပါတယ်ဟုတ်ဟုတ်ဟိုအဲ့တော့ပွဲတွေပါတယ်ဒါပွဲမှာဆိုတော့ဟိုကျွန်တော်ခေါင်းဆောင်တီးရတဲ့အနေနဲ့ဆိုတော့ဆိုင်းဆရာဆိုတော့လည်းဆိုပြဆိုရတာပေါ့နော်ဟုတ်ကဲ့ဆိုဖြစ်ပါတယ်ခင်ဗျဟုတ်ဆိုင်းဆရာဆိုတော့ဟိုသူကအေးတက်ကိုလည်းထင်းရတယ်ဟုတ်ကဲ့အာဖွဲ့ကိုလည်းထင်းရတယ်ဟုတ်ကဲ့ဟုတ်ကဲ့အာဒီဟာဆိုင်းဆရာနေရာရောက်တဲ့အချိန်ဆိုရင်ခံစားချက်ကဘယ်လိုလဲပြောဆိုင်းဆရာရောက်တဲ့ခံစားချက်ဒါတော့အဖေရဲ့အမွေကိုဆက်ခံရတာပေါ့နော်အဖေမာယံကိုတီတီမော်မော်ရဲ့အဲဆိုင်းအမွေအနှစ်ပေါ့နော်အဲ့ဒါကျွန်တော်ဝါသနာနဲ့အမွေအနှစ်ကိုလည်းထင်းသိနေအဖေရှယ်ပညာလည်းလက်စင်ကန်တည်ယူကြီးမော်ဟုတ်ကဲ့တီးပြရတယ်ခင်ဗျဟုတ်ဒီတော့ပြည်သားဘာလို့ပြောကြင်လဲအာပြည်သားမြေစိတ်ချမ်းသာခြင်းကိုကြီးမှာခြင်းပြည်ဆောင်ကြပါစေလို့ဆုတောင်းမြေတိုင်းမှာပို့သပါတယ်ဒီကွာ